Alongbe Minglavashe, Mintugan Tinalegani, Alongu Jusulai Bari, a person in San Nija Dine, Dini Male, Shoshin the Pogu, Pyopia Pito Mabang, Dini Pyopiame Sagagaro, let alone Aldo Bala Matra Shitari, the witches who are Sagabe Pyabari, the witches who are Sagago, and Hat the winner do, Jessia Pano, Audavia Spensaruga, Diga Pawin Til San Harabang, and Hat the Wigule, the year to Mashila Babuno, Dumaga, the Prince Tanyari, Dudansin Wene, the Meji Ashin Sagapite, Oshi Esagama. ပါဝင်သူဆောင်ဖို့ရဲ့မင်းသမီးတောင်လဲဖြစ်ပါတယ်။အော်ဒင်းဖီယာစပန်ဆာကလည်းနာမည်ကြီးစာရေးဆရာသူဆောင်တာမကပဲပရိုဂျူဆာတယောက်လဲဖြစ်ပါသေးတယ်။ဇလန်ရဲ့အကျင့်ကိုပြောရမယ်ဆိုရင်စုံမာရီကကလေးတွေကိုအရှံပုံးကြပါတယ်။ကဘာပေါ်မှာကလေးတွေပြောက်ွယ်အောင်စုံမာရီကကြိုးစားနေရပါတယ်။အဲ့ဒီအချိန်မှာပဲမိဘရဲ့သေဆုံးသွားတဲ့ကောင်းလေးကအဖွားစီမှာလာနေပါတော့တယ်။သူတို့တွေဘယ်လိုတွေတွေ့
နာမည်မပြောထားပဲဟီရိုပိုင်းဆိုပြီးရရှိထားတာမို့လို့ညီမကကောင်းလေးလိုပဲသုံးပါမယ်နော်။ကောင်းလေးရဲ့ဖွားကိုလည်းနာမည်မပေးထားတာမို့လို့အဖွားလိုပဲသုံးပါမယ်။တလရဲ့အစမှာတော့ကလေးတွေသုံးမတွေတောင်းရှင်းပြနေပါတယ်။သုံးမတွေကတကယ်ရှိကြောင်းလူရည်ရဲ့ကြားထဲမှာမျိုးငယ်ကြေးဝါအရရဲ့မှာသုံးမတွေရှိနိုင်ပါတယ်။မင်းတို့ရဲ့သူနာပြူမင်းတို့ရဲ့ဆရာမမင်းတို့ကိုတကြားလုံးပြီးတဲ့ចောင်းပက်စကားပေါ်ကမိမကြီးကလည်းသုံးမတွေဖြစ်နိုင်တာပဲလေအရေးကြီးဆုံးအချက်ကသုံးမတွေကကလေးတွေကိုမုန်းနေသုံးမတွေကအလုံးမရှိရင်တော့မှကလေးတွေကိုဖျက်ဆီးဖို့ပဲတွေးတောနေကြတာပေါ့ကွင်းင်းပြနေတဲ့သူကလည်းသူနဲ့သုံးမရဲ့ပုံပြင်ကဒီဇင်ဘာမှာစတင်ခဲ့ပါတယ်ဆိုပြီးတော့ပြောပြနေပါတယ်ကျန်ရဲ့ဒီဇင်ဘာမှာမိသားစုတက်စုစီးလာတဲ့ကားကမတော်တဆမှုဖြစ်သွားပြီးမိသားစုရဲ့ကားမှာကောင်းလေးတယောက်ကကားခုံကပတ်ပတ်ထားတာမို့လို့အသက်ရှင်ပါတယ်။အခုနားထောင်နေတဲ့ပရိသတ်တို့တွေလည်းကားမောင်းရှင်ပဲဖြစ်ဖြစ်ကားစီးရင်ပဲဖြစ်ဖြစ်ကားကပတ်ကိုပတ်ထားကြပါနော်။အဲ့လိုကားတိုင်းမှုဖြစ်ပြီးတဲ့နောက်မှာကောင်းလေးကိုသူ့ရဲ့ဖွားကခေါ်ပြီးတော့မွေးစားလိုက်ပါတော့တယ်။အဖွားရဲ့မွေးရမြေဖြစ်တဲ့ဒီမိုပလေးစ်မြို့ကိုအဲ့ဒီကောင်းလေးပြောင်းလာခဲ့ရပါတော့တယ်။အဖွားကသူ့ရဲ့ကော်စောပေါ်ကိုဖနက်နဲ့တန်းနေတာကိုမကြိုက်တဲ့သူပေါ့အဖွားကစီကံကြီးပေမဲ့သူ့ကိုတော့ချစ်ရှာပါတယ်အမားလို့ရင်လဲတိုင်းနဲ့ဆုံးမပေးဖို့ဝင်မလေးတလို့ဝမ်းနဲ့ကြေကွဲနေရင်လဲနှစ်သိမ့်ပေးတဲ့သူကအဖွားပံကောင်းလေးလေမိဘရင်ဆုံးမထားတာကြောင့်ဝမ်းနေပြီးအရင်ကလိုတွက်လက်တဲ့ကလေးမဟုတ်တော့ပေအမြဲမိုင်ထွေးနေတာပေါ့ကွယ်အဖွားကလည်းကောင်းလေးပြောဖို့အတွက်တချင်းဆိုပြကပြမုန်းလို့ကြွေးပေမဲ့ကောင်းလေးကတော့မပြောပါဘူးအစာတောင်းလေကောင်းကောင်းမစားတဲ့ကောင်းလေးကိုအဖွားဖြစ်သူကလည်းချော့တလဲချောက်တလဲအကျွေးပေးမယ်လည်းမရပါဘူးအဖွားလေကောင်းလေးကိုအစာမစားလို့သူမစိတ်မကောင်းကြောင်းနဲ့ဖီးယားသခင်ကသူတို့ကိုတင် जा ပေးတဲ့အရာတွေထဲမှာမမြင်နိုင်တဲ့အရာတွေပါလာနိုင်တယ်ဆိုကြောင်းပြောပြပါတယ်နောက်တော့သူမလေတမီးဖြစ်သူအသက်ပြန်ရှင်ဖို့ဘာမှစိုးလုံးနိုင်နဲ့ဒါပေမဲ့တမက်လုံးမကသူမအတွက်စီစဉ်နောက်တစ်မျိုးရှိနေနိုင်ကြောင်းသူမလည်းဝမ်းနဲ့နေပေမဲ့ဘာမှမတက်နိုင်ကြောင်းပြောပြပါတယ်ဖီးယားသခင်တင်ပေးတဲ့တင်ငန်းစာထဲမှာမိသားစုရဲ့တင်ယူဖို့ခက်ခဲတဲ့တင်ငန်းစာဖြစ်ကြောင်းကောင်းလေးကိုရှင်းပြပါတယ်။အဖွားလည်းကောင်းလေးကိုတေချာပြောပြပြီးအစာစားဖို့အရေးကြီးရလို့ပြောလိုက်ပါတယ်။ကောင်းလေးလည်းသဘောပေါက်သွားပြီးအဖွားလုပ်ပေးတဲ့ကိတ်မုတ်ကိုစားလိုက်ပါတော့တယ်။နောက်နေ့မှာတော့ကောင်းလေးကအပြင်ကသူ့နဲ့ရွယ်တူကောင်းလေးတွေကစားတာကိုငဲကြည့်နေတော့မှအဖွားကကောင်းလေးအဖို့ရလာပြီးပြောလာအောင်ကြွတ်မတစ်ခါဝဲလာပေးပါတယ်။ကောင်းလေးလေကျွမ်းမလေးနဲ့ကစားပေးသူရေချိုးတော့အဖွားကကျွမ်းမလေးကိုနာမည်ပေးပြီးပြီလားလို့မေးလိုက်ပါတယ်။ကောင်းလေးလေကျွမ်းမလေးကိုဒေးစီလို့နာမည်ပေးထားကြောင်းအဖွားကိုပြောပြပါတယ်။ကောင်းလေးကနောက်နေ့တွင်မှလည်းဒေးစီနဲ့အတူဆော့ကစားပေးဒေးစီကိုကျိုးပေါ်မှာလမ်းလျှောက်တက်အောင်သင်ပေးပါတော့တယ်။ညပိုင်းမှလည်းအဖွားနဲ့အတူတချင်းဆိုလိုက်ကလိုက်နဲ့ကောင်းလေးကိုဝမ်းနည်းမှုတွေကနေဆွဲထုတ်ပေးခဲ့ပါတယ်။ကောင်းလေးကဝမ်းနည်းမှုတွေပြောင်းလာခဲ့ပေမဲ့ကောင်းလေးကိုစောင့်ကြည့်နေတဲ့အရှိတခုကရှိနေပါသေးတယ်။အဲ့ဒါကတော့ဆုံးပါပါပဲ။နောက်ဒီမနက်မှာတော့အဖွားရဲ့ကောင်းလေးရဲ့ဒေးဝယ်ထွက်နေပါတယ်။အဖွားကအရွက်တွေမလတ်ဆက်လို့ဆိုင်ရှင်ကိုပြန်လဲခိုင်းနေပါတယ်။ကောင်းလေးလည်းကျွမ်းမလေးဒေးစီအတွက်အိတ်ဆောင်ပေးဖို့တန်တွေဝယ်ဖို့ခွင့်တောင်းနေပါတယ်။အဖွားကလည်းဝယ်ခွင့်ပြုလိုက်တာကြောင့်ကောင်းလေးယူလာတဲ့တန်ဖိုးကသူ့ရေမစိန်ထားတာမို့လို့သူ့ရေစိန်ထားတဲ့တန်ကိုပဲဝယ်ခိုင်းပါတယ်။အဖွားကအခုတလောနေမကောင်းဖြစ်နေပါတယ်။အဖွားကနေမကောင်းရင်ဘယ်လိုကုသမလဲဆိုတာကိုကောင်းကောင်းသိပြီးဆေးရွက်ဆေးရည်တွေနဲ့ထူဆန်းတဲ့ခါရာတွေအကြောင်းကိုလည်းသိပါသေးတယ်။အဖွားချောင်းဆိုနေလို့စိုက်မရှိတဲ့အရွက်ကိုဘသူမှမသိအောင်ခိုးဆောင်လိုက်ပါသေးတယ်။ကောင်းလေးလည်းတန်ဖိုးကိုသူ့ရဲ့စိတ်ထားတဲ့ဟာနဲ့ပြန်လဲနေတော့ပေါင်းပေါင်းဆောင်ထားပြီးလက်အိတ်ဝတ်ထားတဲ့မိန်းမတစ်ယောက်ကကောင်းလေးကိုတကြားလုံးကြွေးပါတော့တယ်။တကြားလုံးကိုလက်ဖြန့်ကျွေးရင်အဲ့ဒီမိမအင်ကြီးလက်ကနေငွေတကောင်ထွက်လာပြီးကောင်းလေးကိုစိတ်ညှို့ပါတော့တယ်။
Eri cima be, apuan shola be, changsu lai tamu lo, kali ga apuan laya gua cibe. Eri mema cici gua pianci lai do, eri mema cika mesiru babu. Kali le apuan kani ya cawe, kuna ga mema cico caw da cawe, amian song apuan aku tua be, amian dia mauring. Nyalau do apuan le, kali ma, cici ma papi lu le subi yok milai do, kali le tu jong kaya le shari gua pion pion lai mauring. จังเสียกองเนี่ยไม่มาเจ้าก็ตู้กูขอไปจ้าลงจุ้ยเอซูบิอ่ะเปลี่ยนไปอีกอพวาเล่กองเล่กูไอ้ไม่มาจีก็อุทธรณ์สั่งไปและไอ้สุดท้ายละแต่งาก็อ้อจีเน่แต่เจ้าเนี่ยเป็นด่านเน่แต่การจีเหลือตัวจะเจ็บพี่นี่ล่าสูบิอ่ะไม่กงทบบ่อยอพวาก็จะโดนติงนี่ด่าบ่อยอพวาเล่เจ้าตัวไปกองเล่กูไม่ด้วยกันไม่มาพบผู้ต้องมาไปสูบิอ่ะเปลี่ยนไปอีก ตอนนี้เลยพ่อสั่งเนี่ยเช่นเดิมพ่อก็ส่งมาเรื่องสั่งเสียมาหูจังเดียวไปตัวมาจงบุญยังดีกูพี่พ่อเองพ่อเงี้ยงงาเอลิสบลูสูเรตเงี้ยเจนที่ยังชีบารีอะไรก็มาเลยเนี่ยพ่อก็ตั้งเงี้ยเจนกองเนี่ยพี่ไปไอ้เนี่ยเจนเลยพี่ป้าตีเลยแต่เนี่ยตัวเนี่ยยังเชื่อถูกแค่ไปเปล่าหรอเอลิสก็นำมาแจ้งแกบ่าวเองพ่อเลยเอลิสก็อันนั้นเลยจีรอเอลิสก็ชีบงูช่างแกไปแต่เส้นสีก็จะจางลงกูชูแกบ่าวเอง พ่อเลี้ยงจังเลยเป็นเอลิสก็ท้าพี่ยอดทวีเก็บเอาเองนายเอาดอเอลิสก็ปมแห่งใจเช่นเดียวกูด้วยกันหรอพ่อสิ่งที่ตายยากจะเก็บไปเองท้าพี่เมย์น้องนี่มันได้มาหรอเอลิสก็จะพุ่งเสียงยังตัวเบาเองเอลิสมีบารีเลยเอลิสทวีตัวเองเช่นตัวจ้าเป็นตัวมากกว่าไม่ร้องตัวมากก็เสียงพี่บอกจะซาเป็นเมย์ตัวมากกว่าชูนี่ยังรู้ที่ยังรู้เช่นเดียวกันหรอตัวมากป้ามาไม่เบียวเก็บเอาเอง เราต้องอภัยเลยจะคู่กูตัดที่ยาไปตัวมาไอเทก้าตัวกูชูกาอาการจะแข็งกูเพื่อนไล่ไปเองไอ้แค่เนี่ยมาเลยเสียดีจะจ้าลงนี่เนี่ยกูตามมึงเนี่ยใส่เนี่ยเศร้าเฮาเนี่ยเพี้ยนเนี่ยเก็บไปเองอภัยเลยช่วยยองจังตรงนี้กูก็ลีลูเล่ไล่ไปจีซงกูชูกาเนี่ยพูดเนี่ยกันไล่ไปเองอภัยเอ๋ปงเซงก้ามองเสียเนี่ยเสียที่ยังรู้ไปเองเราต้องตัวเรียกทวีปยาเมสูบีเปียวไปเอง ที่มาตัวเราจะมาลงจงนอร่าโมโลพ่อแม่มาวันกว่าอีสต์แอนด์ออลเลอร์เดย์แกรนด์ออลเลอร์อินบิวเรียไอซ์แลนด์โฮเทลกูบุกเข้าไปตัวจังเมลูเปียวไล่ไปเองพ่อแม่มาวันกว่าก็อะไรมาแล้วแต่ต้องเสียชีวิตเพื่อจะสมมติอยากไปเพื่อไปเองอะไรโฮเทลกันเลยอาลาบามาจะคุ้มหรือไม่ในเมื่อจีซงโฮเทลจะคุ้มเพื่อจังเปียวไปได้เองตอนนี้กันเลยอะไรโฮเทลมาส่วนใหญ่ลงจงบ้านมาลูมีดอพ่อกันเลย อะไรฮอเตก้าเส้นอันนี้ส่งเนี่ยเขียนตายตัวเองไปเต้นไหนเนี่ยฮอเตเพื่อจังเปียวไปเต้ามาเรก้าเส้นยังเล็กเลยเวกูตาที่แม่ท้าจะรับสูบีเปียวไปเองจะต่อไปไล่เจ้าเต้ามาเรก้าไปน้องน้าโดมีฟอนเนียฮอเตกูตัวนี้เล่นมาไปกลางนี้ก็อพวากูไม่กูนี่ไม่เบาเองเต้ามาเรก้าเนี่ยไรมาชี้ยาลามีดอพวากันเลยเต้ามาเรก้าเนี่ยไรมาชีบีในงานไรมาเลยตุรุก้าส่งอันเต้นสุราชีจังเปียวไปเอง แล้วตอนส่งสีเว็บไว้จะมาไปสีอาจจะกลีเวโก้ไม่รู้พี่สีแก่จังสูบีอาจจะเดาจะรำอยู่บ่อยไอ้ส่งเต็มมาเลยส่งมาจากจีชีบีส่งมาจากสีกันเลยตุรุเรก้าไม่กูแค่อยู่ใจลูกกลางเลโก้พวากับเปียวยานีบ่อยเองแล้วตอนตุรุมีพวารีอาลาพามาเอจีส่งฮอเดโก้ชาวลาจ้าบ่อยเองฮอเดก้าทริสันนี่ข้อความแบบจูรำมาลูพวากับเดซิโก้พัฒนาบุกกลางเลโก้เปียวไล่ปาตีเลย พ่อก็ฮอเดโก้เสียงเป็นนิโรกังลีเล่บรูโน่สุริยะวัดตรงเลโก้มีตัวบารีบรูโน่ก็มองดูสัตว์ธรรมชาติไปพ่อเนบีอเมริกาสุนีเอกลิงเอลีบังบรูโน่เล่กังลีโก้มีเป็นยอแล้วนึกสั่นเล็บยังไหลไปกังลีเล่เจนนึกสั่นไหลไปตัวอักแข็งต่อชาไปแค่เนตัวร้องพ่อเจมันดีจ้าเชิดตัวก็อากูยิ้มยันลุ่มล้านสูบีอ่ะไม่เบาเลยน่าจะพ่อก็ยังทายแข็งต่อเนี่ยแม่กูมีเป็นอีสเตนสุริยะพ่อเย่มาเวงเวก้าพวกยูทาไปเอเดเมนตีตัวบารี น่าจะแข่งกับลีเดียมยามาชีจังเปียวเปียวรออภวาในกลางเล่เล่แต่ลีกากาเล่จะเสียแต่ตัวจ้าบารีกลีเดมาวายาเสือสุดเด็ดกลางเล่กาเล่อภวากูลีเดมาชีบีพาลูแข่งกับคนชาวชาวพี่นิยาเล่สูบีอ่ะมีไล่บารีอภวากูไรกาเล่เก่งกันแน่นี่เนี่ยเป็ดเป้ตีน้าเล่เล่ตูพี่จ้ามูลูคนเนี่ยชาวกูด้วยไทยจะเสียมูจะคุลูได้ไปยาเป้ชาวเนี่ยคู่กันเชียงเป้สูเล่ได้ไปพี่บารีอภวาเล่กลางเล่กูจียาราจะเสียมูจีจะคุลาร้องเมลูที่เนี่ยสูบีอ่ะจะไล่บารี อพารู้แต่ตัวเอชมาเป็นไม่มาเรียอสุดแต่สุดชาวลาบารีตุรุก้าแม่แทนเนอจูสังพอดีเบ็ดเพียบารีตุรุเรียกงงงาอุทธรณ์สังทาเป็นและเอตุเรียวุฒาจาบาตีเดย์เดจาบาเป็นตุรุก้าสูมาเรียบาเป็นอจูสังสุรากาดูจากาอ่างแต่แต่เจ้าท้าจะแม่เพียบารี
ရိုးတဲမာမှာစုံမကိုင်းကျိုးဖြစ်ဟန်တူရဲ့မိမကြောက်ကိုမန်နေဂျာကနှုတ်ဆက်နေပြီးတကားပြောနေတော့မှာပဲအဲ့ဒီမိမရဲ့ကြောင်ကအဲ့ဒီမိမကြီးရဲ့နောက်ကနေပေါ်လာပါရင်ဟိုတယ်မန်နေဂျာလေးဟိုတယ်မှာတွေးဆက်နေလက်မခံမှုပြောတော့စုံမကောင်းဆောင်ကနေမန်နေဂျာရဲ့စကားကိုနားမထောင်ပဲချင်းချောင်းချစ်မှန်တီးပါတယ်တွေ့တေကိုရောချစ်နာလို့မေးလိုက်ပြီးဟိုတယ်မှာတွေ့တေပြေးနေရင်ဘလို့လုံမလဲလို့မေ
ကျွန်းနေနေရဲ့တမားကိုခေါ်မှာပေါ်ဆိုပြီးတော့ပြောလိုက်ပါတယ်။နိုင်ကျုံဆုံးမကြီးလည်းသူ့ရဲ့ခွေသားတွေကိုဝမ်းသာစွာနဲ့မန်နေဂျာကကျွန်းနေနေတဲ့သူကိုခေါ်မှာဆိုပြီးတော့အကောင်စုလေးတွေအားလုံးကိုပြောလိုက်ပါတယ်။ ညာရောက်တော့အဖွားကကောင်းလေးကိုသုံးမရီအကြောင်းပြောပြပါတော့တယ်။သုံးမရီကမကောင်းဆိုးပါပဲအရင်ရက်ဆက်တက်တဲ့မကောင်းဆိုးပါတယ်ပေါ့။အဖွားအခုချမ်းဆိုးနေတဲ့အကြောင်းရင်းကလည်းသုံးမလုံးချက်ထားကြောင်းကိုပြောပြလိုက်ပါတော့တယ်။အဲ့ဒီသုံးမကကောင်းလေးနဲ့ဈေးဆိုင်မှာတွေ့ခဲ့တဲ့သုံးမဖြစ်မဲ့လို့လည်းပြောလိုက်တော့ကောင်းလေးကသုံးမကအဲ့လိုတကယ်လုံနိုင်လားဆိုပြီးမေးလိုက်ပါတယ်။ သုံးမတွေကလူအစစ်မဟုတ်ကြောင်းလူရောင်ဆောင်ထားတဲ့မကောင်းဆိုးဝါးတွေဖြစ်ပြီးသုံးမတယောက်ရဲ့ပစက်ပေါက်တွေကအနည်းငယ်ကြီးရင်နေရွက်အထီးရှိပြီးအမျက်လက်အိမ်လည်းဝတ်ထားကြပါသေးတယ်။ဘာကြောင့်လဲဆိုတော့သုံးမတွေမှာလက်အိတ်အစစ်မရှိလို့ပါ။ဒါအပြင်သုံးမတွေမှာခြေချောင်းတွေလည်းမရှိပဲပစိမ့်ညှိုက်ခုတ်ထားသလိုမျိုးဒုံတိတိကြီးဖြစ်နေပြီးစပင်းမရှိပဲအလုံးကကဒုံးတွေဖြစ်နေသေးတယ်။အဲဒါ
ပြောင်းလဲကြတဲ့အခါမှာပေါင်းလေးကလေးအဖွားရဲ့စကားကြောင့်သူရေမချိုးတော့ရင်ကောင်းမလားဆိုပြီးရေချိုးထားတဲ့ကလေးအနှံကဆုံးမတွေအတွက်ခွေးမစင်အနှံလိုတော့မှသဘောထားကြပါသေးတယ်။ ပေါင်းလေးကလေးအဖွားရဲ့စကားကြောင့်သူရေမချိုးတော့ရင်ကောင်းမလားဆိုပြီးရောပြောလိုက်ပါသေးတယ်။အဖွားကကောင်းလေးကိုသူတို့တွေကအဲ့လိုလားမဖမ်းနိုင်ကြဘူးဆိုပြီးရောပြောလိုက်ပါတယ်။နောက်တော့ကောင်းလေးကိုချွတ်ပြောပြီးအိတ်သွားကြပါဦး။ပဒင်းပေါဝါမှာတော့သုံးကိုင်းကျုံမကြီးရဲ့ကြောင့်ကမိုးရွာထဲမှာသူတို့ကိုကြည့်နေပြီးသူသခင်စီသွားပါဦး။နောက်တော့သူသခင်ဆုံးမကြီးကိုကလေးအကြောင်းပြောလိုက်ပါတယ်။သုံးမဆိုတော့
ါ်တယ်နောက်တနေ့မနေ့မှာတော့ကောင်းလေးကအဖွားတွေဟိုတယ်ကအစားအစာတွေကိုမှပေးထားတော့အဖွားကသဘောကျနေပါတော့တယ်ပုံမှန်ချက်ချောင်းဖို့ဆိုနေတဲ့အဖွားကိုကောင်းလေးကအစင်ပြေချောင်းပေးလိုက်တော့အဖွားကသူတီနဲ့နားမဖြစ်ပြီးကောင်းလေးကိုကိုဘသားကိုအပြင်ရှောက်ကြည့်ဖို့ပြောလိုက်ပါတယ်ကောင်းလေးလေဒေစီကိုလေ့ကျင့်ပေးမယ်ပြောလိုက်တော့အဖွားကဒေစီကိုခေါ်သွားခိုင်းပြီးရေနာကိုတော့မသွားနဲ့ဆိုပြီးရောမှားလိုက်ပါတယ်။ကောင်းလေးလေပင်လယ်နာကိုမသွားပဲဟိုတယ်ထဲမှာပဲလဲပတ်နေရင်ခမ်းမကျဲကြီးစီကိုတက်လာခဲ့ပါတယ်။အဲ့ဒီခမ်းကမကြခင်ကလေးညင်ပန်းနှိမ့်ဆက်ကာကွယ်ရေးညီလာခံကိုကျင်းပါတော့မှာပါ။ကောင်းလေးလေခမ်းမကြီးရဲ့အဝါကိုဝင်ကြည့်နေတော့မနေ့ကတွေ့ခဲ့တဲ့ဘရူနိုဆိုတဲ့ဝါတုံလေးနဲ့တန်တူပါတယ်။သူတို့အချင်းချင်းစကားပြောကြပြီးကောင်းလေးကိုအခန်းထဲခိုးဝင်မလာမီတော့ကောင်းလေးကဒေစီကိုလင်းကျင့်ပေးမလို့ဖြစ်ကြောင်းပြောပြီးဘရူနိုကိုကြည့်မလာမီလိုက်ပါတယ်။ဘရူနိုကလည်းမိမကြီးတယောက်ကခမ်းမမှာလာတွေ့ပြီးသွတ်ချောကလက်၆ပြားပေးမယ်ပြောတာကိုလည်းပြောလိုက်ပါသေးတယ်။သူတို့စကားပြောရင်ဘရူနိုအမေလာခေါ်တာမို့လို့ဘရူနိုကိုနရက်ဆွဲပြီးတော့ပြန်ခေါ်သွားပါတော့တယ်။ကောင်းလေးလည်းဒေစီနဲ့ခမ်းမရဲ့ဝင်ပြီးမိကုံပြောတဲ့ကြိုးပုံလမ်းလျှောက်တဲ့လေ့ကျင့်ခန်းကိုလုပ်နေတော့မိတွေပွင့်လာပြီးသုံးမခိုင်းကြိုကြီးနဲ့သုံးမအများကြရောမန်နေဂျာပါရောက်လာပါတယ်။မန်နေဂျာလည်းပြောစရာရှိတာပြောပြီးထွက်သွားပါတယ်။ကောင်းလေးလည်းသူတို့ရဲ့မြင်မာဆိုလို့မိကုံပြောတဲ့စင်အောင်မှပုံနေပါတယ်။မန်နေဂျာလည်းထွက်သွားတော့သုံးမတွေကလည်းသပင်တူလက်အိတ်ဖက်နှက်တို့ကိုချွတ်လိုက်ပါတယ်။အောင်မပုံနေတဲ့ကောင်းလေးလေအတိမိမတွေကစုံမတွေမှန်းတိသွားပြီးကြောက်သွားပါတယ်။စုံမခိုင်းကြုံကြီးလေသူမရဲ့နှခုမူလပုံစံပေါ်လာပြီးသူမမနဲ့ကဆိတ်ရှုပ်စရာကောင်းတဲ့ကလေးတွေကိုတွေးခေတာမို့လို့သူမရဲ့မနဲ့ဆာစားခြင်းစိတ်ပြောက်ခဲ့တယ်လို့သူရဲ့စုံမတွေကိုသောတာတကြီးပြောပြပါတယ်။နောက်တော့စုံမလေးအားပါလာရင်ဒေဘောပြန်တက်ရင်ကလေးတွေကိုတတ်ပြစ်မယ်ဆိုပြီးတော့ပြောတော့သူတို့တွေကတယောက်ကအစီအစဉ်ရှိပါသလားကလေးတွေအလုံးကိုဘလို့တတ်မလဲဆိုပြီးတော့မေးလိုက်ပါတယ်။ခိုင်းကြုံဆုံးမကြီးလေအမေမြတ်ထူရဲ့ဆုံးမကိုသူမအစွမ်းနဲ့ပြဖြစ်အောင်တတ်လိုက်ပါတယ်။ခုနကဆုံးမကအာခံတဲ့သဘောမျိုးဖြစ်ပေမဲ့မိကွန်ကောင်းတာကြောင့်သူမပြောပြပါတယ်။သူမရဲ့အစီအစဉ်ကဆုံးမတွေကိုသူတို့မျိုးနယ်တိုင်းမှာတကြားလုံးဆိုင်ဖွင့်ပြီးအရသာရှိတဲ့တကြားလုံးတွေကိုရောင်းခိုင်းပါတယ်။
Zalong Xiaomi Basanigo, Kanjo Somani, Kanemema, Dola Tetri, Lu Piolai Baring. Nelson A. the Zalonema, Formula Go Teme Lu Piolai Baring. Any formula, the PPJ and the Yame, Jabyang Say Bay Pier Baring. The Zalongo, the Satellite Dane, the Nai Dwin, Jab Pier Yang Nai Bay, Nessoye, Mini Donze, Donze Soye, Chachi Yang Dome Sulago, Soma Joji got Jobyani Baring. Soma Riley, Soma Joji Sakago, White Token Abi Jabaring. Tumale, lobby matre get a glitiago, say a chocolate ya baby, any tema, say it is a teta jaune, a kusoi, any gangle shanape, to a pip yamago, we are a mess who be up your yanibari. The alma boni de ganglele, so much of your egaliga, Bruno Manti dabe, say put a mowing. Tumaya sagajang, so mari chappy, talking a bini ye, so much oga, alongo de signi can be, to mon account ye genius, sing uncle like be your neck and bowing. เตจาบาเรซุมมาโจจีกองลีอะแนงโกชะตวาโลผิดมาบาเบซุมมาโจจีไลอะแนชูเปซิงโกตุมายะอาเนซวนแลไลดอปะตุมามะชีบาบุอะแมนอกองลีกาอะปอกติติลีเดมาปงนีดาบังอะรีเฉิงมาเปบรูโนชอลาเปซุมมาจีเนลาตวยเปตุโลจีเนชอกแลปยางเรโกตองมาออริงซุมมาจีเลชอกแลปยางเนญุซวยินซะเนนายเนซะงามินิเลชอยอบรูโนกาตองลาเปลีบอเปียนแตตวากาคียายะงวยผิดปอกเวเปชั่วผิดตวาบาออริง บรูโน่ก็จั่วผิดနေရအောင်မှာချောကလက်ကိုမင်းနေပါသေးတယ်။သုံးမာချုပ်ကဘရူနိုကိုခြောက်နဲ့တန်းနေခိုင်းတော့ဆုံးမာရေဝရုံသုံးခါနဲ့ကြွလေးဘရူနိုကိုတန်းနေပါဝင်။ကောင်လေးလည်းအဖြစ်ပြက်တွေကိုကြည့်နေရင်ကြွမလေးဒေစီကငါသူ့ကိုသွားခေါ်မယ်လို့ပြောပြီးတော့ထွက်သွားပါဝင်။ကောင်လေးလည်းကြွမလေးဒေစီကစကားပြောလိုက်လို့အံ့ဩသွားပါဝင်။ဒေစီလည်းဘရူနိုကိုဆဲခေါ်လာပြီးသူ့ကိုဆဲရိတ်တိုက်ပြီးကြွအ
ကောင်လီကိုကြွတ်ဖြစ်သွားတော့မှာစုံမာရီကောင်လီကိုတင်ပုံနဲ့ထုတ်ဖို့ကြိုးစားနေကြပေမယ့်ဒေစီကကောင်လီကိုကဲသွားတော့မှာလို့ကောင်လီလွတ်သွားပါဦးရင်ကောင်လီတို့အပေါက်ထဲကထွက်ပြီးတော့ စုံမာချုပ်ကသူမရဲ့လက်တွေကိုဆက်ထုတ်ကအပေါက်ထဲထိလိုက်ဖမ်းပါဦးရင် အမဘဲကောင်လီတို့ကပန်ငါတသေးလေးရှိကိုရောက်ကအောက်ကိုပြုတ်ချသွားပါပြီ။သုံးမကတော့ပန်ငါကြားတဲ့လက်ညက်သွားပါဦးရင်။သူတို့ရင်းအောက်ကိုချသွားပြီးချသွားတဲ့နေရာမှာပဲသုံးမအကြောင်းနဲ့စေးရဲအကြောင်းကိုပြောနေကြပါရင်။ဒေစီကလည်းအရှင်ကကောင်မလေးတယောက်ဖြစ်ပြီးသုံးမရဲ့ချောကလက်ကြောင့်ကြွက်ပွားရောက်ရှိခဲ့သူတအူးပါ။လူတို့ကလည်းကြွက်ဖြစ်တာကိုလက်မခံနိုင်ပဲဒေစီနဲ့ငင်းခုန်နေပါဦးရင်။ ကောင်လီလေးနှစ်ယောက်လုံးကိုတိတ်ခိုင်းပြီးသူ့အဖွားကစုံမရီအကြောင်းသိတဲ့သူမို့လို့အဖွားကိုရှာရမယ်ဆိုပြီးတော့ပြောလိုက်ပါဦးရင်ကောင်လီလေးလမ်းကြောင်းတိုင်းသွားလိုက်တော့သဘောဆောင်ရဲ့လေဝင်ဘက်ကိုရောက်သွားပါတယ်ကောင်လီလေးဒေစီနဲ့ဘူနိုတို့ကိုရှေးကလေဝင်ဘက်စီကိုထက်သွားရင်လော်ဘီကိုရောက်နိုင်တယ်ဆိုပြီးတော့ပြောကသူတို့အတုံးရောက်လူတွေမမြင်အောင်သွားပါဦးရင် သေးတဲ့ရှောက်တာနဲ့တကားခွင်းလို့မရတာမို့လို့ဘယ်တီးလို့လဲမမိတာကြောင့်ဘေးနာကတန်ရှင်ရဲ့တပြက်စီပေါ်ကနေတက်ပြီးဘောင်းပေါ်ကနေတယောက်ပေါ်တယောက်တက်ကဘဲကိုတီးလိုက်ပါတယ်ဘဲတီးရဲ့မတော်တဆတေးစီပြုတ်ကြတော့မလို့ဖြစ်သေးတာမို့လို့အမြန်ဆုံးကက်တင်လိုက်နိုင်ပါတယ် အဲ့ဒီအချိန်မှာပဲအဖွားကတကားဖွင့်တော့သူတို့တွေဝင်ပုံပြီးတန်ရှင်ရဲ့မိန်းမကလည်းအဖွားရဲ့အခန်းတကားကိုအမြန်ဆုံးပြတ်ပိတ်ပြီးထွက်ပြေးသွားပါဦးရင်တော်တော်အားကိုရတဲ့တန်ရှင်ရေးပါပဲအဖွားလည်းကြောက်နေရင်ကောင်လီကပေါ်လာပြီးသူ့မြေးဖြစ်နေတာကြောင့်ကြောက်သွားပါဦးရင်ကောင်လီလည်းအဖြစ်ဖြစ်အားလုံးကိုပြောပြလိုက်ပါဦးရင်ဒီဟိုတယ်မှာစုံမရီရှိပြီးညီလာခံမှာလုပ်နေကြောင်းကိုပြောပြပါဦးရင် ဒေစီကလည်းအဖွားအဲလစ်ဘလူးအကြောင်းပြောတဲ့နေရာကပြောပြခြင်းပေမဲ့တွေ့တဲ့ကောင်စကားပြောရင်မလွယ်လို့သူ့ဘာမှမပြောနိုင်ခဲ့ကြောင်းနဲ့လုံခဲ့တဲ့လေလာကသူ့မိဘမဲ့ခင်ရာကနေထွက်ပြေးလာရင်အမျိုးသမီးတယောက်ကသူ့ကိုချောကလက်ပြပေးပြီးကျွတ်အဖြစ်ပြောင်းစေခဲ့ပါတယ်။အမှပဲသူ့ဖုန်းစာတယောက်ကသူ့မကိုဖမ်းပြီးအိမ်မိုးတိရစ္ဆာန်စီမှာရောင်းစားခဲ့ကြောင်းပြောပြပါတယ်။ပြီးတော့သူ့မနာမ
ဒီနေ့ဆုံးမရဲ့ခန်းထဲမှာဆေးရည်တွေအပြည့်ရှိကြောင်းနဲ့တကယ်ပါလုံငါကလေးတွေကိုကျွဲ့အပြည့်ပြောင်းမဲ့အစီအစဉ်ကိုပြောလိုက်ပါရစေ။
ဒီနေ့ချိန်မှာပဲဟိုတယ်ထိန်းသိမ်းရေးကကျွတ်နေနေရေးတမားရောက်လာပြီးတန်ရှင်ရဲ့မိမရဲ့စကားကြောင့်ကျွတ်ထောင်ချောက်တွေလိုက်ချနေတောင်ပြောပြီးကျွတ်ထောင်ချောက်တွေကိုနေရာချပြီးတော့ထွက်သွားပါဦးရင် နောက်တော့အဖွားလေးကောင်းလေးတို့ကိုထောင်ချောက်တွေနဲ့ဝဝင်းနေခိုင်းပြီးသူမသာဆေးရည်ရမယ်ဆိုရင်ကြွက်ကနေကလေးပြန်ချောင်းမယ်ဆေးရည်ကိုခေါနိုင်မယ်ထင်ကြောင်းပြောပါတယ်။ဒါပေမဲ့သူမကစုံမရဲ့အခန်းကိုမတည်ဘူးပြောတော့ကောင်းလေးနဲ့မယ်ရီတို့ကသူတို့တည်တဲ့စုံမခန်းကဗမာလဲဆိုတာကိုလိုက်ပြပါတော့တယ်။ ကောင်းလေးရဲ့အကြံကိုအားလုံးလက်ခံသွားကြပြီးသုံးမကြီးကိုစောင့်ကြည့်နေကြပါတယ်။သုံးမချုပ်ကြီးကတော့ဝရဏာကနေအပြင်ကကလေးတွေကိုကြည့်ပြီးရွှေရှာမုံတည်နေပါတော့တယ်။နောက်တော့သူမရဲ့ရှင်ဘက်ထဲကဆေးရည်ပလင်းကိုယူပြီးကြည့်နေရင်ဒီကဲစိတ်ထားတဲ့ပုံတွေကိုဆေးရည်ပလင်းထည့်ယူကသူမရဲ့ကြောင့်ဟေ့ကြီးကိုခေါ်ပြီးတစ်ဖက်ရည်တောင်းချင်ရောက်ပြီးလို့ပြောရင်းထွက်သွားပါတော့တယ်။ ကောင်းလေးလေသေးရပလင်ကိုအလီအမြန်ယူပြီးထွက်သွားမယ်လို့တော့သုံးမကပြန်ဝင်လာတာမို့လို့သူကတိအောက်ထဲကိုဝင်ပုံပါဝင်သုံးမကသူမရဲ့အကြောင်းကိုစားတော့ခံတဲ့ဝင်ခွင့်မပြုတာကြောင့်ဟိုတယ်ကိုပွန်စီပွန်စီလို့ရင်ဒေါ်တာထွက်နေပါဝင်နောက်တော့သူမရဲ့တက်တာကြီးကိုဖွင့်ပတ်စံနေကိုယူပြီးတက်တာတော့ကိုသူမရဲ့ရှင်ဘက်ထဲပြန်ထည့်လိုက်ပါတယ်ကောင်းလေးလေသုံးမကြီးကိုကြည့်ပြီးအလင်းကိုဆွဲကသုံးဝင်
်ပါတယ်သောမကလည်းအဖွာကိုနင်းကိုငါတည်တယ်မြင်ဘူးရလို့ပြောလိုက်တော့သောမကလော်ဘီမှာတွေ့ဘူးတာဖြစ်မယ်လို့ပြောနေတော့ဟိုတယ်မန်နေဂျာကြီးကသောမကျုပ်ကြီးစီကိုရောင်းလာတာမို့လို့သူ့မွေအိတ်ကိုလှုပ်ပေးလိုက်ပါတယ်မန်နေဂျာကသောမကျုပ်စီကိုကြောင်လောင်အင်ယူလာပြီးသူ့မရဲ့ကြောင်ကိုအဲ့ဒီထဲထည့်ရင်ဟိုတယ်တစ်ခုလုံးကိုတည်သွားနိုင်မှာပါဆိုပြီးတော့ပြောလိုက်ပါသေးတယ်သောမကသူ့မရဲ့အဖိုးတန်ကြောင်ကဒီလိုလောင်အင်ထဲဝင်ပါမလားဆိုပြီးတော့ပြောမယ်ကြံရုံရှိသေးတယ်တောင်ကလောင်အင်ထဲကိုပါဝင်အိတ်လိုက်ပါသေးတယ်နောက်တော့မန်နေဂျာကပဲသုံးမတို့ဖွဲ့ညာစာတွေဟင်းချိုကိုကနန်းအစမ်းနဲ့ပြီးဆုံးပဲဟင်းချိုနှစ်ခုတည်းကတစ်ခုတည်းကိုရွေးခိုင်းတော့သုံးမကပိုစေးပေါ်တဲ့ပဲဟင်းချိုကိုရွေးလိုက်ပါတယ်တတော်ကက်စီနေတဲ့သုံးမပါပဲဟင်းချိုထဲမှာလည်းကြက်သွန်ဖြူကိုမထည့်ခိုင်းပါဘူးနောက်တော့အဖွာကဆေးရည်ကိုဖော်နေတာမို့လို့ကောင်းလေမယ်ရီဘရူနိုတို့လည်းကြည်နေကြပါတော့တယ်အဖွာဆေးရည်ဆက်ပြီးရနဲ့သူတို့တွေလက်ချင်းချိတ်ပြီးခေါင်းငုံနေတော့ပကံတွေကဆေးရည်တွေကအမဲရောင်ဘက်ကိုပြောင်းသွားပါတော့တယ်အဖွာလေဆေးရည်မအောင်မြင်တာကိုသိသွားပြီးဝမ်းနေနေပြီမဲ့အချာနီလန်းကိုကြိုးစားကြည့်မယ်ဆိုပြီးကလေးတွေကိုပြောလိုက်ပြီမဲ့အဖွာကိုယ်တိုင်ကလည်းဝမ်းနေနေပါတော့တယ်။ကောင်းလေးလေအဖွာစိတ်သက်သာရရအောင်သူကြွက်ဖြစ်ရတာသဘောကျတယ်ကောင်းမောင်းတင်စရာလည်းမလိုဘူးတောင်းတဆရာလည်းမလိုဘူးဆိုပြီးပြောလိုက်ပါတယ်။အဖွာလေကောင်းလေးစကားကြောက်တနာသွားပြီးကောင်းလေးကသူကြွက်ဖြစ်နေရင်တော့မှဆောင်းလျှောက်ပေးမလားဆိုပြီးမိလိုက်တော့အဖွာကမင်းပါပဲဖြစ်နေဖြစ်နေမင်းကိုချစ်နေမှာပါဆိုပြီးတော့ပြောလိုက်ပါတော့တယ်။အဖွာကကောင်းလေးအပြင်ဘရူနိုမယ်ရီတို့ကိုလည်းစောင့်ရှောက်ပေးဦးမှာပါ။နောက်တော့သူတို့တွေသုံးမတွေကိုဘယ်လိုလုပ်ကြမလဲဆိုပြီးတော့စဉ်းစားနေရင်ကောင်းလေးကကြွက်ပြန်ဆေးရည်ကိုမိဖို့ကြောင့်လည်းဝင်သွားပြီးသုံးမတွေရဲ့ဟင်းချိုရဲ့ထဲလာရင်သုံးမတွေအကုန်ကြွက်အဖြစ်ပြန်ကုန်မှာဆိုပြီးတော့ပြောလိုက်ပါတော့တယ်။ကောင်းလေးရဲ့အကြံကိုအဖွာကအရန်ခတ်ခဲတဲ့မရှင်ဖြစ်တယ်ဆိုတာပြောပေမဲ့ကောင်းလေးကသူ့လုံးနိုင်ပါတယ်ဆိုပြီးတော့အာကျိုးမှန်တက်ပြောလိုက်ပါတယ်။အလုံးစီစဉ်ပြီးတော့အဖွာနဲ့သူတို့တွေဟိုတယ်အခန်းပြင်ကိုထွက်လာပြီးစတင်လှူရှာကြပါတော့တယ်။ကောင်းလေးကိုလည်းလေဝင်ပေါက်မှာချထားခဲ့ပြီးလော်ဘီမှာစုံကြမယ်လို့ပြောပြီးတော့ထွက်သွားပါတယ်။ကောင်းလေးလည်းလမ်းကြောင်းတိုင်းမိဖို့ကြောင့်နဲ့ဝင်ပြီးစဖို့မူးတွေမတွေ့အောင်ခက်ခဲကြိုးစားပြီးသေးရည်ကိုစုံမတွေရဲ့ဟင်းချိုပေါ်ကိုလောင်းချဖို့ကြိုးပမ်းပါတော့တယ်။နောက်ဆုံးမှတော့ပလင်းလိုက်လောင်းချနိုင်ခဲ့ပါတော့တယ်။ကောင်းလေးလည်းသူ့အလုပ်ပြီးတော့အပေါက်ကနေဝင်ပြီးတော့ပြန်သွားပါတယ်။အပေါက်ထဲကိုကြွက်လေးဝင်သွားတာတွေ့ရစဖို့မူကကြွက်နေတဲ့သမားကိုခေါ်ခိုင်းပါတော့တယ်။တစ်ဖက်မှာလည်းဘရူနိုရဲ့အဖေနဲ့မိကလော်ဘီမှာလာထိုင်တာမို့ဘရူနိုကသူ့မိဘဖြစ်ကြောင်းအဖွာကိုပြောလိုက်တော့အဖွာကဘရူနိုရဲ့အကြောင်းနဲ့ကြွက်ကလေးဘရူနိုကိုထုတ်ပြတော့လေဘရူနိုမိဘတွေကကြွက်လေးကိုယွန်းစရာတဲ့ဝါတကောင်လိုကြောင်ရွံ့နေပါတယ်။အဖွာကလက်ပေါ်တင်ထားတဲ့ဘရူနိုကိုတခုခုပြောဖို့ပြောတော့လေဘရူနိုကမုန်းစားနေပါတော့တယ်။နောက်တော့ဘရူနိုမိဘတွေလည်းပြန်ထွက်သွားတော့အဖွာကဘရူနိုကိုဘာလို့မပြောလိုက်တာလဲလို့မေးတော့သူ့အဖေကအစာစားနေရင်စကားမပြောနဲ့ဆိုပြီးပြောထားတာလို့ပါဆိုပြီးတော့ပြန်ဖြေပါတယ်။နောက်တော့ကောင်းလေးထွက်လာတာမို့လို့အဖွာလေသူ့ရဲ့လက်ကင်အိတ်ထဲခေါ်ပြီးစားတောက်ခံနဲ့ဝင်သွားပါတယ်။မန်နေဂျာလည်းအဖွာကိုတွေ့ပြီးအဖွာပေါ်မှာကြွက်တွေကိုမတည့်ထားဘူးမလားဆိုပြီးတော့မေးလိုက်တော့အဖွာကအဲ့တဲ့တရားကိုအဲ့လိုမေးရလားချင်းရဲ့ဟိုတယ်အတုံးမကြမှုကိုအဲ့တဲ့အပေါ်လွှဲချလာလားဆိုပြီးအနေငယ်အကယ်ဒမီရှော့လုပ်ပြလိုက်တော့မန်နေဂျာလည်းတောင်းပန်ပြီးတမင်စာကန်တဲ့ကိုခေါ်သွားပါတော့တယ်။
Quale, so Mario Mia met Niama Time, so Maria Chineco Sauji Nibaring. Don't go to Jigalwebe, so Marigale, Jobian Sigi Tetari Hinjugu, Abadia Tangi Jabaring. A plaga, so Macho Jigu Jinina, so Macho Jigang, Hinjo Taukani, a plago to Dabaring. Now don't a plasico shallabe, a plago lenyo to be, just send me so be up your light barring. A plaga, the Mago Tilula look me like dog, so Maga, Lunga Nitrironga, a prior than a jingo, Jabu up here, younger so Maga, so Macho so be your Tito Bowering. Down little gale, and he can let so much cigane, or go say you like Bowering. A tame so much yoga, but where do I be, you're a cheap young dog Bowering. So Marie, down lane, ye, the RB, the outrade younger, the young where the jim bunny Bowering. ตาตอกแค่มาชื่อนี่แหละลูกฤเล่แล่นไปวินแดนนี่แหละวินลากะตั่วติโกใช้ตันนี่ยินอกงวยงตรงกาผิดกงจาบ่อริงอภาเนี่ยจั่วฤฤเล่ตุ้มมาเนี่ยอคันเนี่ยโกวินไปซี้ยฤฤโกชูนี่โดซี้ยเดเปลิงกะออกจาไปกระเทียงออกชอกตั่วดาหมอลุจั่วฤฤเล่วายกองไปนี่โดตุ้มมากะอคันเนี่ยโกวินลาบ่อริง ตัวมาก็อภาชินีนาโกตีไปกระเทียงกาวยังก็อภิญญาโกชูไล่ไปอภาโกโดนตาเดจีเชนชาวบ่าวเองอภากะมาเจ้าเพเนไปเห็นจูอาจารย์โกเปลี่ยนไล่ดอกตัวมาเจ้าก็เจ้าเล่นจีอังสังปีอยากชีบ่าวเองตัวมามาเห็นจูโกมาตั้งไล่ยารังตัวมากะตุยเล่ชีเรโกส่วนแซมไปอภาโกนลงกันในพาวทูไปแต่ไม่สูบีอยากเชนชาวนี่ดอกกระเทียงเอากระจุลีตรงกลางเลยกระเทียงเอากระจุดทางเจ้าเด็กโกสมัยชีเราหน้าโกตัวไล่ไปกลางเลยกันเลยตัวเยโกจุดทางเจ้าเนี่ยชีไปต้องยากแต่ง
ပြောင်းနိုင်မယ်ဆိုပြီးတော့ပြောနေကြပါအောင်။ Aparule, say in a passango should be, just so mago, to yet down the little tapi get bowering. The king go to king mammothy at Janga, so mago, that sound like bowering. Now Nimaro, a quiet, jolly, a pianjabe, a quagga, hot air when an ego, or surround penny by the day. Bruno ye amigo, tension yamelo dolly, Bruno ye amiga, Nagurai met on the Niraja, Rule, Pama Tamapiorobe, Bruno le, a paruneta like put some pianai bowering. နောက်ဆုံးတော့ကောင်းလေးရဲ့မယ်ရီရဲ့ဘရူနိုရဲ့အဖွားတို့သာပြောပြောရွှင်ရွှင်နဲ့နေသွားကြပါဦး။ဟုတ်ကဲ့ပါအခုပရိသတ်တွေအတွက်တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကိုပရိသတ်တွေကကြိုက်ညက်တက်မယ်လို့ထင်ပါတယ်နော်။တက်ညက်တက်တယ်ဆိုရင်တော့ subscribe notification လေးလုပ်ပေးဖို့တောင်းဆိုပါစေအားလုံးကိုကျေးဇူးတင်ပါတယ်။